Minglawa Shin, Nimanang and Wama Shide, Luke Queen and Patate, Zhao Yaripo, Tinsa Pini De, Dota and Person, Pocket Season Ani, Jozo Lai Bari, D Season Go, Frontier Nimane, Foundation here on Deruga, Uwan Tinsa Tapi Bari, Dijiba Maro, Sakai Nine doing a mutant new year, COVID 19 Kuset, Tesong Noha, Dianwin Topian Tare, Nonte, Asamiazwa, Mimani Bari. COVID Kusa Kayaduri to Kuda Yale, a da siri, a cat carine, Rong Donga Pinibare, Do Danga, Eriga Dita Canine, Sakapio Pipare, Tisangwago, Frontier Mimaga, Trenda Diga, Susie Tinsapitara Pipare. Roundy was a cat, side the Bunan Lucia. Land I'm a nice sample shield. A year I love Jimmy Move. A year land I'm a nice sample machine. Land I'm a nice sample machine in that, you know. ကျွန်တော်တကယ်လို့အဲကိုဘက်ဖြစ်တဲ့လူနာလို့ဆုံးသွားရင်ကျွန်တော်စကင်ဝေတော့နှစ်ဆယ်ကျော်လောက်ပဲချတယ်ဒါတော့ကျွန်တော်တို့ကတော့ဆေးရုံကြီးနဲ့ဟိုကနဲ့ကျွန်တော်တိုင်းဆေးရုံလို့ပြင်စင်တာကိုဘက်စင်တာလို့အဲ့လောက်ပဲဆုံးတာဒီမြို့ပေါ်ချက်ထဲမှာဆေးရုံထဲမှာဆုံးစကိုင်းတိုင်းကလေးမြို့ရဲ့မြို့ကန်ပရာဟိတာဓမ္မတူကပြောပြတာပါအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့ခန့်မ
ကလေးမှာ COVID-19 ကူးစက်နှုန်းဟာဂျွန်လလယ်လောက်ကစပြီးမြင့်တက်လာပါတယ်။စက်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနချုပ်ပြန့်ချက်အရတော့ဂျွန်လ26ရက်ကနေဇူလိုင်လ6ရက်နေ့အထိသေဆုံးသူ10ဦးပဲသိရင်ရှိပါတယ်။ကူးစက်နှုန်းမြင့်လာတဲ့ကလေးမှာအများစုကယောဂါကိုတက်စကစ်နဲ့အိမ်မှာသာစစ်ကြပြီးအိမ်မှာပဲနေကြတာကြောင့်ကူးစက်ခံရသူဘယ်နှဦးရှိပြီလဲဆိုတော့သိရင်အတိအကျရဖို့ခက်ပါတယ်။တနင်္ဂနွေအတိုင်းတာနဲ့တရက်ကိုပိုးတွဲလူနာ4000ဝန်းကျင်ရှိလာတဲ့အခါမှာအောက်ဆီဂျင်လိုအပ်တဲ့လူနာအရေအတွက်ကလည်းများပြားလာပါတယ်။မဲကြီးကတော့ညမထရွာအမိတ်မကျော်ခင်မနက်3နာရီခန့်ကသူ့အဖိုးကျော်အောက်ဆီဂျင်အရှာချွတ်နေရပါပြီ။နှလုံးရောဂါအခန်းနဲ့အသက်80ကျော်အရွယ်အဖိုးကအပြားလဲရှိနေပြီးအောက်ဆီဂျင်မပြတ်ရှူနေရတာကြောင့်ဘယ်အချိန်ဖြစ်နေနေသူမကြောက်နိုင်တော့ပါဘူး။တခါတန်းစီလို့ရှင်2နာရီ3နာရီလောက်ကြာတယ်။အဲ့ဒါအနည်းဆုံးပဲ။အပြင်မှာရှာရှာမြင်းယူလာဖို့ပြင်ပြန်ထွက်သွားရှာအဲ့လိုမျိုးပါအချို့ရွာပါရလာတဲ့တွေ့ဆိုလို့ချင်းအဆီတင်ကကိုမဆူရှင်းနိုင်တာမှပြရလိ9နာရီကိုတောက်လဲသားထားပြောလာတဲ့တွေ့တော့ရှိရကိုကအဆီတင်ကိုတိတ်ပါရခြင်းလို့လေကလေးမှာကိုဗစ်ကုသရေးအတွက်ကလေးပြည်သူစီယုံတိုင်းရင်းစီယုံနဲ့ယာယီကုသရေးစင်တာတစ်ခုဖြစ်တဲ့အေဆော့စင်တာတွေမှာကုသပေးပါတယ်ယောဂပြင်ထန်သူတွေကိုစီယုံမှာကုပေးပြီးမပြင်းထန်တဲ့သူတွေကိုတော့အိတ်ဆော့စင်တာမှာထားတာပါအခုတော့အိတ်ဆော့စင်တာမှာလူနာ300နီးပါးနဲ့ဆေးရုံနှစ်ခုမှာလူနာ30လောက်စီရှိပါတယ်အဲ့ဒီထက်ပိုလက်ခံပေးဖို့လဲကျန်းမာရေးဝန်ထမ်းကတိနဲ့ပြင်ပကကူညီပေးမဲ့သူတွေမရှိပါဘူးအဲ့ဒီစင်တာမှာကူညီပေးနေတဲ့ပရိဒသမားတယောက်ကိုတော့ဒို့အတန်ကမေးမြန်းခွင့်ရခဲ့ပါတယ်အများဆုံးပြည့်ရက်က300ကျော်သွားခဲ့တယ်ကြည့်က300ကျော်သွားရင်တော့တကယ်လည်းကျွန်တော်တို့လည်းနည်းနည်းပြေနာရှိရသလားမို့ကျွန်တော်ကကံရရ400အထိကျွန်တော်မှရှိတယ်400လောက်ဒီကျန်စားလို့ရတယ်ကျွန်တော်ကခင်ရတော့300ကျော်လောက်ပဲရှိတာအဲ့တော့သူကနောက်လာတဲ့တဲ့တဲ့ဒီနာတွေဆိုရင်တော့သူတွေကဟိုဒီကျန်းမာပါပေါ့သူတို့ချာလို့ပါလို့ပို့ရတော့ဆင်းနေရတဲ့အားလို့ဖြစ်တာပေါ့နော်ကလေးမှာကိုဗစ်ဆစ်စေဖို့ပြည်သူ့ကျန်းမာရေးဦးစီးဌာနကအဖွဲ့3ဖွဲ့ခွဲလှုပ်ရှားခဲ့ပေမဲ့အခု2ဖွဲ့မှာကိုဗစ်ကူးစက်ခံလာရတော့တဖွဲ့တည်းသာကျန်းမာတော့တယ်ဒါကြောင့်တဖွဲ့တွေကပဲတန်တရားလူနာတွေကိုစစ်ပေးနေရပြီးအရင်လောက်လူမျိုးများဆဆမစစ်ပေးနိုင်တော့ပါဘူးဆေးရုံမဆန့်လို့အိမ်မှာပဲနေတဲ့သူတွေကတော့သူတို့အသက်ဆက်ဖို့အောက်ဆီဂျင်လိုအပ်နေတယ်လို့ဒို့အတန်နဲ့စကားပြောပြတဲ့ဇေနနာဝန်ထမ်းတဦးကပြောပါတယ်သူတို့မှာနေစဉ်အခက်အခဲတွေကြားရုန်းကန်နေရတာပါဟောကလေးတယောက်လာဖြည့်တယ်ဟောကျွန်တော်ကတန်းစီပြီးတော့စောင့်ကြတာများတန်းစီစောင့်တန်းစီစနစ်ဆိုတော့လေစောင့်နေတန်းလမ်းနဲ့အဲတူအိုးရသွားတယ်အိုးရသွားရင်လည်းကျွန်တော်တို့ဟောပေါ့နောက်အိုးဖြစ်ပြီးနေတဲ့အချိန်မှာအဲဒူနာဆုံးသွားတာရှိတယ်ဗျအဲ့ဆိုကျွန်တော်လည်းစိတ်မကောင်းတကယ်ကိုစိတ်မကောင်းအဲ့နဲ့တော်တော်လေးကိုတစ်ဖွဲ့လုံးတော်စိတ်လိုက်ကြတော့ကြဒီနေ့ကအောက်ဆီဂျင်တော်ပြတ်နေကြတာဘယ်နေရာမှာစဉ်းစားကြအောင်ကျောင်းနေရာတည်းမဟုတ်တခြားနေရာမှာလည်းရလို့ရညာလေးအိုးစီထားကြရရှိတယ်ကွာသူကတော့အရင်ကိုဗစ်လိုင်းတွေတုန်းကလို့က
ကူတာရေးစင်တာမှာစေတနာဝန်ထမ်းအဖြစ်မလုပ်ပေတော့ပါဘူးသူပြောတာကတော့အခုစက်ကောင်စီကတာဝန်ယူလုပ်ကင်နေတယ်ကျန်းမာရေးဌာနနဲ့လက်ကျွဲမလုပ်ချင်လို့ဆိုပါတယ်အခုသူကအောက်ဆီဂျင်ဖြန့်ဝေပေးတဲ့နေရာမှာပဲလုပ်နေပါတယ်ကလေးမှာကိုဗစ်ကူးစက်မှုတွေပြန်ဆလာပြီးနောက်ပိုင်းကူးစက်ခံရသူတွေဟာဆေးရုံမှာစစ်တပ်ကတက်ဆွဲထားတာကြောင့်ဖမ်းခံရမှာကြောက်ပြီးဆေးရုံမသွားကြပါဘူးအာနာသိမ
Azu ha, Panka Yamago, Johnny Java. Yoga Pitune, Titue Durego, Chia Camule, Yoga Luzi, Tawan Yube Medure Meshibao. A jin say now when I look at Dure Hale, Panka Yara, Doko Dwarane, such a name Bubalu Raja, say now when I lay alone any barre. Jamae when any gale, CDN lonely Jabare. Anna Damina by. ညီမနိုင်ငံရဲ့ကျန်းမာရေးဆောင်ရှားမှုစနစ်မှာအပြင်းအထန်နေမကောင်းဖြစ်နေတော့ဆေးကုသမှုမရကြတယ်လို့ကုသမှုမြင့်တက်လာနေပါတယ်။ဒီလိုအခြေအနေတွေကိုကလေးတစ်ခုတည်းကြုံနေရတာတော့မဟုတ်ပါဘူး။ဆေးရုံဆေးခန်းပေါ်တဲ့ရန်ကုန်အပါအဝင်တနိုင်ငံလုံးမှာခံစားနေရတာပါ။အခုတခါတတိယလိုင်းမှာယောဂါကကုသမြင့်တဲ့အပြင်စီမံခန့်ခွဲမှုညံ့ပြင်းတာကြောင့်လည်းတန်တရားရှိလူနာတွေကနေစဉ်လိုလိုတရှိန်ထိုးတက်
Chanaya season Tamu Rigo Mimiamo, Jamaya Wunji Tana Joye so when she do, Tata Kangin Jigo Sata Mimiamo Josabi Mamiake Bao. Shankong Dan Pito Jamaya Uzi Tana Mutata Tomingaro, Shoga Sisi Etra, Shoga Lakana Shine, Jamaya Wunji Tanaya de Quagan, Sayone, Titana Siganima Sepeni Lo Biovare. Kutai Ejole, NCC, Shuma, Inya Sandarine, Seyonima, Luna Natankuniago, Kuta Beni, Elo Piobae. Pulu Jimmy Mamoba, well, positive trot, so in all Sierra, to Tessania, but they are when Tamatae, or Jamaitana, Tapuagani, and is a sister, positive trot, Sierra, Luna, Jane, you achieve the same relation. Who share Luna, Colombia, and the winner? ဆိုရသေးုံနေမှာအဲ့ဒီရတဲ့တိုင်းအောင်ရဲ့အစီအစဉ်နဲ့ပဲအခမဲ့ချွေးဆေးုံနေမှာအောက်ဆီဂျင်လိုရင်လဲထောက်ပံ့ပေးရတယ်လို့သူကပြောပါတယ်ဒါပေမဲ့ရန်ကုန်ကကိုချူကတော့ဆေးုံကြွက်ခွင့်မရခဲ့ပါဘူးသူကကိုဘူးချင်းကြက်ဖြားနေရကနေအသက်ရှူကြက်အမောဖောက်လာလို့ပရိဒအသင်းကိုဖုံးဆက်အကူအညီကြောင်းခဲ့ပါတယ်ဒါပေမဲ့ပရိဒအသင်းကတက်ဆိုင်ရာဆေးုံတွေကိုဖုံးဆက်မေးပေးရမှာအခုကာ
ဒီမိုဒီပြည်သူတော်ကြီးလုပ်ပေးမယ့်နေရာမျိုးအရင်ကလည်းမကျူးစံနိုင်ဘူးเนาะမရှိဘူးဆိုတာသိနေတယ်ဒါပေမဲ့ဟောနောက်ဆုံးသိသိုံတစ်ခုခုလောက်ကတော့ကိုယ့်ကိုပေါ့เนาะအကောင်းဆုံးလုပ်ပေးနိုင်မှာဟိုအမောဖောက်တာဖြစ်ဖြစ်တစ်ခုခုဖြစ်ပေါ့เนาะအကောင်းဆုံးသွားလိုက်မယ်ဆိုရင်တော့အကောင်းဆုံးလုပ်ပေးနိုင်မှာပေါ့เนาะတစ်ခုခုအသေးဟောလက်ခံတော့မယ်ထင်နေတာတကယ်တမ်းကျတော့ဟိုအဲကိုလိုအပ်တဲ့အခါကျတော့သိုံပဲသိုံမှတော့လက်မခံတော့ဘူးတော့ကျွန်တော်တကယ်ဟိုအမောဖောက်တဲ့အချိန်မှာတကယ်ဟိုအများကြီးကိုယ်တက်ဟိုဘယ်လိုပြောမလဲဆိုတော့ဟိုအရန်ခိုးခိုးရလဲမဲ့တကယ်အားလဲငယ်တကယ်လဲကြောက်စိတ်တွေရန်တိုးလာပို့လို့တည်လားကိုဗစ်ဆစ်ဆေးတွေ့ရှိသူဦးရဲ့ဟာလဲဇူလိုင်လ9ရက်နေ့တည့်ရက်ထဲမှာပိုးတွေ့လူနာ4000ကျော်ရှိပြီး50ကျော်သေဆုံးပါတယ်ဒါကဆစ်ဆေးနိုင်တဲ့ပမာဏအရချုပ်ပြန့်ထားတဲ့စီးရင်မှာ stay at home ကြီးညာလိုက်တဲ့မြို့နယ်ကလည်း45မြို့နယ်ရှိနေပါပြီဒီလိုအခြေအနေမှာယောဂကုသမှုနှုန်းရော့ကျသွားဖို့ကကာကွယ်ဆေးကိုကြည်ကြဲပြည့်ပြည့်ချိုးနိုင်မှုပဲဖြစ်ပါတယ်။ဒါပေမဲ့စက်ကောင်စီကျန်းမာရေးဌာနကချိုးပေးမဲ့ကာကွယ်ဆေးကိုပြည်သူတွေကလည်းငြင်းဆန်နေသေးပါ။ရန်ကုန်ကကိုချူးကတော့စစ်တပ်ကတာဝန်ယူထားတဲ့ကာလမှာကြုံရတဲ့အခြေအနေတွေကိုကြည့်ပြီးအခုလိုပဲပြည့်တင်ရှုပ်ချလိုက်ပါတယ်။မသိကြအောင်ဆောင်ရရပဲလားဟိုမသိလည်းမသိရဘူးနော်ပြည့်ပေးထားတာလို့လည်းမသိပါဘူးပြောရခပါတယ်။ဒါမှလည်းဟိုရန်ကုန်မှာဆိုရင်အားမသိသေးရောဖောက်ချောက်မှုပေးရတခုမှမတွေ့တယ်မတွေ့ဘူးဘယ်ဘုသူ့သွားပြီးအားကိုအောင်မှမသိဘူးတော်တော်ဆူဆူပါပဲအခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျေနပ်မယ်လို့ဒိုးအတန်အဖွဲ့သားတွေကမျှော်လင့်ပါတယ်ဒိုးအတန်အတန်နှွင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုးအတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube အင်ဂျန်တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလဲစနေနေ့ည9:00နာရီကနေ10:00နာရီအတွင်းနဲ့တနင်္ဂနွေနေ့နံနက်6:00နာရီကနေ8:00နာရီအတွင်းမှာလဲနားဆင်နိုင်ပါတယ်
ဒီစီစဉ်ကိုလူရှင်တွေကဗန်မိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero တဲ့တို့ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။တို့အတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။